北极海有鸟快呀比威呀比虽然赢得我面也北极海有鸟快呀比威呀比虽然赢得我面也为总体快大长吧龙大天都鸟你也阿天妈妈面积也不哇蓝不马就大人都鸟的不哇Baby
င်ချခဲ့ရတဲ့မြေကြီးဟာလာထမဲ့ပန်းရင်ဖြစ်ပါလားချိုးတဲ့ငါရဲ့အိမ်ရာထမကျင်လာသူဟာဆုံးပြစ်ထွက်กว่าယူမတော်ရဲ့စံကြတာလူဝင်ချိုးသွားခြင်းရဲ့ပဲ့တင်ကြီးနေပဲမာရွင်မှုတွေရဲ့ပြည့်ထွက်တဲ့ချစ်သူရောက်ကိုရှာနေစဉ်တော့မှရှုံချရဲ့ပြုံးချားဟင်းတဲ့မျက်လုံးမငြိမ်းရတဲ့လားလမ်းရင်နဲ့ပန်းရလို့တံပြူအောင်ခွဲအိုးချစ်ရင်ကလေးရွယ်ရွယ်လုံးမပဲလောကရဲ့ပြပြတ်ချက်တွေနဲ့ကျင်လာသူရဲ့မင်းစရဲ့တဲ့ဒုဘဝတည်တည်ဒီကိုညွန်ရှာမုန်းလေတော့ဒူရဲနန်းတော့နဲ့အညီနိုင်ရင်တွေ့ရဲ့ပြည့်ထွက်တဲ့ချစ်သူမြောက်ကိုရှာနေစဉ်တော့မှရှုံချတဲ့ပြုံးကြဲနေမြလုံးမငြိမ်းရတဲ့လားလမ်းရင်နဲ့ပန်းရလို့တံပြူအောင်ခွဲအိုးချစ်ရဲ့ကလေးလိုရွယ်လွင်လုံးမပဲလောကရဲ့ပြည့်မြတ်ချက်တွေနဲ့မကျင်လာသူရဲ့မင်းစရဲ့တဲ့လူဘဝတည်တည်ဒီကိုညွန်ချမုန်းလေတော့ဒူရဲနန်းတော့နဲ့အမြင်နိုင်ရင်တွေ့ပြည့်ထွက်တဲ့ချစ်သူရောက်ကိုရှာနေစဉ်တော့မှရှုံချရဲ့ပြုံးပြရွေးပကုန်းတက်လွမ်းကြုံတာဟိုတိန်သာအာသူစစ်ကတဲ့လုံးသာမြေပြင်ကိုမစင်းဖို့တောင်းမှမယ်ကျွန်တော်လာမယ်ကျေလန်းကဆောင်ငါကြိုးမြေပြင်လူတော့ကတရားများဖို့တင်းတွဲပေးဆက်ဖို့ရကျွန်တော်တက်မွေးမြူတာပင်သက်တစ်ချက်များလိုက်ဖို့မှန်ရင်မူဝေသွားဟိုမှာဖရားရဲ့ကျူးရင်မှညာတည်သွားမောင်မခွဲခင်ကျွန်တော်ကြိုးစားလမ်းလာမယ်လာလို့ရဲ့ခရီးကမနည်းပြန်နဲ့တိမ်လွာဖို့တက်ဖို့ကြက်လာရဲ့လာထွက်တဲ့ကောင်းရင်စီလမ်းတလို့ညာရာရှိဒီမကူမီသူခရီးစီရောက်ချင်းThank you.
ဆက်ဖို့ရကျွန်တော်တက်မွေးမြူတာပင်သက်တစ်ချက်မြလိုက်ဖို့မှန်ရင်မူဝေသွာကိုမဖျားရဲ့ချူရင်မှညာတည်သွာအမောင်မကွယ်ခင်ကျွန်တော်ကြိုးစားလှမ်းလာမယ်လာလို့လည်းခရီးကမနည်းပြန်လေတိမ်လွာဖို့တက်ဖို့ခက်လာတယ်သာသာစက္ကန့်လေးတွေပြောင်းလဲခုချိန်များကြိုးစားမှုလှုပ်လဲလှုပ်လီလဲလျှော့လိုက်ပြီဒါဟိုတောင်တန်းကြဖတ်တော့မယ်နေမင်းသားလေမောရောင်မလင်းများဖောက်ဝင်ရင်ဖြူစင်စွာလာဝဲလဲပြောက်ွယ်စဉ်မြေပြင်လူလွမ်းနဲ့ထိခိုက်ခြင်းလက်စံလို့တာရင်သူမတော်ဝင်လို့တဲ့ရေစုမျောလင်းသူရောက်ဆုံးပြီညရှုရင ပြီးခွေ
See day
နောက်တချင်းမဆိုခင်မှာဒေချစ်ပြိတ္တတွေကိုစကားနည်းနည်းလောက်ပြောချင်ပါလေခင်ဗျဒေချစ်ပြိတ္တတွေကျွန်တော်တို့ကက်ဆက်ကွေလေးတွေဝယ်ပြီးတော့နားထောင်ရတာအားပေးရတာလက်ခုပ်တီးရတာပြင်းနေမှာဆိုလို့ရင်းရင်းနှီးနှီးစကားပြောရင်းနဲ့တချင်းဆိုရတာပိုကောင်းလိမ့်မယ်လို့ထင်မိတဲ့အတွက်အခုဆိုမယ်တချင်းလေးရဲ့အကြောင်းကိုနည်းနည်းလောက်ပြောပြပါမယ်ခင်ဗျညနေဘက်မှာပေါ့ဗျာကျွန်တော်တို့လမ်းထိပ်မှာကျွန်တော်တကယ်ချင်းဆုံးဝမှုနဲ့ကျွန်တော်ထိုင်နေတယ်ခင်ဗျထိုင်တော့နေဝင်ကန်နီးပေါ့လမ်းပေါ်မှာဗျာကားတွေမောင်းနေလိုက်တာအာပါပါဟူးဟူးနဲ့ဒစီနဲ့ဒစီကြော်တဲ့အတင်းကိုပြိုင်မောင်းနေကြတယ်ခင်ဗျပြိုင်မောင်းတဲ့ကားတွေကိုကျွန်တော်လည်းဘာကားတွေလည်းမသိဘူးလို့တေးသေးချာကြည့်လိုက်တော့အဲ့ဒီကားတွေကဂျာကားတွေဖြစ်နေတယ်ခင်ဗျဂျာကားတွေဖြစ်နေတော့ကျွန်တော်တို့နှစ်ယောက်ထိုင်နေနေစဉ်းစားမိတယ်ဆုံးအောင်မူကဲဆုံးအောင်မူမင်းနိုင်ငံနဲ့တစ်ချင်းတစ်ပုတ်လောက်ဂျာကားတွေပြိုင်နေအကြောင်းကိုရင်းကောင်းတယ်လို့စဉ်းစားမိတယ်ကျွန်တော်တို့နှစ်ယောက်ပေါင်းပြီးတချင်းလေးတစ်ပုဒ်ဖြစ်လာတယ်ခင်ဗျအဲ့တချင်းလေးရဲ့နာမည်ကကားပြိုင်ပွဲလို့မည်ပေးထားပါတယ်နားဆင်ကြည့်ကြပါမောင်မပြန်ကားရပြင်းပြင်းမောင်းလို့လားညာပဲညာပဲကြားကားပြင်ပွဲအလံကန်သူမရှိပါတိုင်းစုပေးပြီးမပေးဘူးလုံးဝလုံးဝလုံးဝမလိုဘူးအရုပ်ရှင်တွေကကားပြင်ပွဲဟာဒီရောက်လာဘေးကိုဘေးကိုထဲကြပါကားပြင်ပွဲကားပြင်ပွဲကားပြင်ပွဲဒီကူမစားပြီကားပြင်ပွဲကားပြင်ပွဲကားပြင်ပွဲဒီကူမစားပြီခံကြအောင်ကြောတက်တက်ကားဆုပ်သားပြန်ပြီးနောက်ကိုတောက်ထောက်ပြီးတော့လိုက်တဲ့နောက်ကဒီပါဆန်ယာရီတချို့တော့ပြားတရားကန်ဆိုင်တလို့လားမျက်စင်းမျက်စင်းမျက်စင်းမိထားရုပ်ရှင်တွေကကားပြန်ပွဲဟာဒီရောက်လာဒီကိုဒီကိုထင်ကြပါကားပြန်ပွဲကားပြန်ပွဲကားပြန်ပွဲဒီကူမစားပြီကားပြန်ပွဲကားပြန်ပွဲကားပြန်ပွဲဒီကူမစားပြီဟိုမှာဟိုမှာကြော်တဲ့ကိုကပုတ်တိုက်သွားမတိဘူးဟဲ့ခုံမကြာကပြိုင်တော့ဟိုမှာဟိုမှာစိုက်ကားကိုကရှက်တိုက်သွားမလိုမလိုခုံမကြာကပြိုင်တော့မိပြီမိပြီနောက်ကားတွေလိုက်လို့မိပြီမတိဘူးဟဲ့ခုံမကြာကပြိုင်တော့လာပြီလာပြီနောက်ကားတွေလိုက်လို့လာပြီမလိုမလိုခုံမကြာကပြိုင်တော့ရထားတန်းလိုက်ရဲ့ချင်းမှာမိပြီပြထားသည်လွတ်အောင်မောင်းမြန်အန်ကျိသည်ကားပြိုင်ပွဲကားပြိုင်ပွဲကားပြိုင်ပွဲဒီခုမှစားပြီကားပြိုင်ပွဲကားပြိုင်ပွဲကားပြိုင်ပွဲဒီခုမှစားပြီအောင်မတန်ကားရပြင်းပြင်းမောင်းလို့လားညာပဲညာပဲကြားကားပြင်ပွဲအလံကန်သူမရှိပါတိုင်းစုပြီးပြီးမပြေသူလုံးဝလုံးဝလုံးဝမလိုဘူးအေးရုပ်ရှင်တွေကကားပြင်ပွဲဟာဒီရောက်လာဘေးကိုဘေးကိုထဲကြပါကားပြင်ပွဲကားပြင်ပွဲကားပြင်ပွဲဒီကူမစားဘူးကားပြင်ပွဲကားပြင်ပွဲကားပြင်ပွဲဒီကူမစားဘူးမခန့်ကျင်အောင်ကြောတက်တက်ကားဆုပ်ကားပြက်ကြီးနောက်ကိုတောက်ခေါက်ပြီးတော့လိုက်တဲ့နောက်ကမဆန်ကြရတချို့တော့ပြားတရားခိုင်ဆိုင်တယ်လို့လားမျက်စင်းမျက်စင်းမျက်စင်းမိတာ
ရုပ်ချင်းနဲ့ကကပြိုင်ပွဲဟာဒီရောက်လာဘေးကိုဘေးကိုဖဲကြပါကပြိုင်ပွဲကပြိုင်ပွဲကပြိုင်ပွဲဒီခုမှစပြီကပြိုင်ပွဲကပြိုင်ပွဲကပြိုင်ပွဲဒီခုမှစပြီဟိုမှာဟိုမှာကြော်တဲ့ကိုကပုတ်တိုက်တော့မသိဘူးဟဲ့ခုမှဂျာကပြိုင်တော့ဟိုမှာဟိုမှာစိုက်ကားကိုကရှက်တိုက်တော့မလိုမလိုခုမှဂျာကပြိုင်တော့မိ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 နောက်ကားတွေလိုက်လို့မိပြီမသိဘူးဟဲ့ခုမှဂျာကပြိုင်တော့လာပြီလာပြီနောက်ကားတွေလိုက်လို့လာပြီမလိုမလိုခုမှဂျာကပြိုင်တော့ယထာသန္တန်ရဲ့ရှေ့မှာမိမိပြထားသည်လို့အောင်မောင်းမြန်အန်ကျိပြီကားတိုင်ဝဲကားတိုင်ဝဲကားတိုင်ဝဲဒီခုမှစပြီကားတိုင်ဝဲကားတိုင်ဝဲကားတိုင်ဝဲဒီခုမှစပြီကဲအဲ့ဒါနဲ့ပဲအဲ့ဒီကားပြိုင်ပွဲကြီးဆိုတဲ့တခြင်းလဲပြီးတော့ဗျဆိုပဲမူကဲဆိုပဲမူလာဗျကျွန်တော်တို့ဒီမှာထိုင်ရတာပြင်းတယ်လမ်းလျှောက်အောင်ဆိုပြီးတော့ကျွန်တော်တို့ပွဲစင်းနှမ်းပဲကိုလျှောက်ပါတယ်ကျွန်တော်နှစ်ယောက်ပွဲစင်းနှမ်းလဲရောက်ပွဲစင်းနှမ်းမှာလူတွေယုံနေရနေလက်ခုတီးတန်နေကြားနေရတယ်ဗျကျွန်တော်တို့လည်းဘာလဲမသိဘူးဆိုပြီးတော့လက်ကြည့်လိုက်တော့အဲ့ဒီယုံဟာစက်ကပြဝဲယုံဖြစ်နေဒါနဲ့ပဲကဲဝင်ကြည့်အောင်ဗျဆိုပြီးတော့ကျွန်တော်တို့ဝင်ကြည့်ကြတယ်ကြည့်ကြတော့ယုံထဲမှာမင်းကလေးတစ်ယောက်ကိုပြင်ချက်မှာကတ်ခိုင်းပြီးတော့ဓာတ်နဲ့ပေါက်ပြနေတယ်ဗျဓာတ်တစ်ချက်ပေါက်လိုက်တဲ့အခါလူတွေကလက်ခုပ်တွေတယုံလုံးဝေါ်နေဝေါ်နေတီးကြတယ်ကျွန်တော်တို့နှစ်ယောက်ကမတီးလိုက်ဘူးလေစဉ်းစားနေတယ်ကျွန်တော်တို့ဘာစဉ်းစားနေလဲဆိုတော့ဒီစဉ်းစားမှုကဒီဓာတ်လေးတစ်ချက်သာချော်သွားခဲ့ရင်ဒီမင်းကလေးတည်သွားနိုင်တယ်ဗျအဲ့ဒီတော့ကျွန်တော်နဲ့စောပွက်မှုနဲ့စဉ်းစားပြီးကဲကျွန်တော်တို့အဲ့ဒါကိုတခြင်းတစ်ပုတ်ရင်းရင်ကောင်းမယ်ဗျဆိုပြီးတော့တခြင်းတစ်ပုတ်ထပ်ဖြစ်ပြန်အောင်အဲ့ဒီတခြင်းရဲ့နာမည်ကမတီးဖြစ်တော့လက်ခုပ်များတဲ့စကတ်သွားကြည့်ရင်ကစင်ပေါ်မှာပြင်ကျက်တော့ခလာလာမိမကလေးပြင်ကျက်ရဲ့ရှေးရခါနေဒါနစင်ဝဲပြန်ကရွှေလေတိုင်းတစ်ပတ်တစ်ချက်ဓာတ်ပေါက်တဲ့ပုဂ္ဂိုလ်ကြီးဒါလွယ်ပြီးပြပြသွားဝေါကလေးပြုံလုံးအားပေးလိုက်ကြတာဒုလည်းကုန်မတိလိုက်ဘူးတဲ့တချောင်းရင်းလိုက်တာတို့လက်ကုန်မကြည့်ရဘူးအာပေးလိုက်ကြတာတို့လက်ကုန်မကြည့်လိုက်ဘူးအသက်တချောင်းရင်းလိုက်တာတို့လက်ကုန်မကြည့်ရဘူးဒီလိုနဲ့မတီးပြလိုက်တဲ့လက်ခုတ်တာလက်ကုန်မတီးပြလိုက်တဲ့စက်ကပွဲကနေထွက်လာပြီးကျွန်တော်နဲ့ဆောပွဲမှုနဲ့ကလက်ဝဲပွဲကိုရောက်သွားပြန်အောင်ဗျလဲဝဲပွဲစားစင်ကတမသူစစ်စစ်တွေမျက်စိရှေမောက်မာတင်ဒုက္ခိတဖြစ်ခါသွားပြင်လိုက်တဲ့သူချေတောင်းနှအုံကိုမှန်သွားပြီဇက်တိုက်တွဲသူတောင်ကျဲအယိုးကျိုးဧည့်တဲ့အတံမြီဝေါ်ကနေတယုံလုံးအားပေးလိုက်ကြတာတို့လက်ကုန်မတီးလိုက်ဘူးအသက်တစ်ချောင်းရင်းရတာတို့လက်ကုန်မတီးရဘူးအာပေးလိုက်ကြတာတို့လက်ကုန်မတီးလိုက်ဘူးအသက်တစ်ချောင်းရင်းရတာတို့လက်ကုန်မတီးရဘူးဒီလိုနဲ့မတီးပြလိုက်တယ်လက်ခုတ်တာ
အဲ့ဝဲဝဲပြီးပါတော့ကျွန်တော်တို့ယုံနေရထွက်လာပြီစိုးဝင်မှုနဲ့ကျွန်တော်နဲ့ဘာဆက်ရမလဲလို့စဉ်းစားကြရကတချင်းကလည်းနှစ်ပိုက်တည်းရှိသေးတာ哦ဒါနဲ့ပဲကျွန်တော်ဖြေသူတို့ငယ်ငယ်တုန်းအကြောင်းလေးတစ်ခုကိုကျွန်တော်ပြပြထားတာကိုတတိယလားနဲ့ကျွန်တော်စိုးဝင်မှုကိုပြန်ပြောပြပြီးတော့မတီးပြတော့လက်ခုများလို့နာမည်ပေးထားတဲ့တချင်းမှာနောက်ဆုံးပိုက်တစ်ပိုက်ကိုဆက်ထည့်လိုက်တယ်ခင်ဗျာမိဘုံကြီးမိုးပေါ်ပြန်မိတွေ့ရဆိုလို့ရဲ့ဘာတန်လေးတစ်ချောင်းပေါ်ကဘပကြီးဦးကျော်ရင်တို့မိဘပြော၍မဆုံးမသေးယုံတမဲစွန်းသားလို့အင်္ဂလိပ်မင်းဆိုတွေကစူတန်စိတ်ချမြင်တော့ဟေးကနေလူတသိန်းလောက်လဲခုံတီးကြပြီမိဘုံတော့သွားမကြည့်ဘူးပိန်မလောက်တော့ဆက်ဆက်ခါยิ้มมีโลสุญญาภาแลคงตีจาบีมีบ่งน้อตั้วไม่ฉิบูเป่งมะหลอกต้อสะสะกายิ้มมีโลสุญญาภาโทซิงกะละคงไม่ตีราจนอเยอภิน้อตะชิ้นเล่ดิผิดละอะเจ้าว่ารอดาบะเว้ยครับเนี่ยเดซิปริตัตดิตั่วเปียวชุนเสียเล่ตะคู่ผิดไล่เด้ส่วนจนตึกบรอဝမ်းမြောက်ဝမ်းသာဖြစ်မိပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာမပြင်းနိုင်တဲ့စကားနဲ့ပြောလာသူမိန်ကလေးရဲ့ပြတ်မဆုံးနိုင်တဲ့လမ်းတမင်သူရွေးနေနင်းရဲ့ငါအတွက်ကဒီအချိန်မှစသိမ့်ပြီခြေရာတွေကိုမကြောင်သူဖြောက်ထားရှင်နာရဲ့သမျှအချက်များကိုပြန်လဲရုပ်သိမ်းသွားမဲ့သူရွှေလက်တွဲလုံးမဖြစ်တော့ရင်မေရနောက်ဆုံးနန်းလေးတော့သနာပါအောင်မယုံနိုင်တဲ့တရားနဲ့ဟောလာသူမိန်းကလေးရဲ့ဝေဒနာရဲ့အပြည့်နဲ့သံကောင်းရံ့ညမှာကြည်တွေ့ခြင်းခိုင်လေအဖန်တရားပြန်ဆူတောင်းနေတမလွန်ရွာမှာကြုံရင်ပြန်ဆုံးဖို့ရေတမုံနဲ့မိခွက်ကန်စင်ကြီးပေးကောင်းလို့နဲ့သူအယုံချင်းလို့လင်းကျက်တော်လေဦးစီပြီးသွားမဲ့ချစ်ကလေးရှိရဲ့ပြင်းနိုင်တဲ့စကားနဲ့ပြောလာသူမိန်းကလေးရဲ့ပြတ်မဆုံးနိုင်တဲ့လမ်းတမင်သူရွေးနေနင်းရဲ့ငါအတွက်ကဒီအချိန်မှစသိမ့်ပြီခြေရာတွေကိုမကြောင်သူဖြောက်ထားကျင်နာရဲ့လမြအချင်းများကိုပြန်လဲရုပ်သိမ်းသွားမဲ့သူชวยละตวยลงมาผิดต่อเยเมียเนาซงนั้นเลยรอตนาวาမယုံနိုင်တဲ့တရားနဲ့ဟောလာသူမိန်းကလေးရဲ့
ဝေဒနာတွေအပြည့်နဲ့တကောင်းရန်ညမှာကြေကျွေးတဲ့ခိုက်လေးအပန်တရားပြန်စူတောင်းနေတမလူရွာမှာကြုံရင်ပြန်ဆုံးဖို့ဒီတမောင်းနဲ့မိခွက်ကန်ဆင်းရဲပေးကောင်းလို့လည်းသူအာယုံကျင်းလို့လည်းချက်တော်လေဟုံးစီပြီးသွားမဲ့ချစ်ကလေးရှိသေးရောဘတ်တဲ့ကလူတွေကလမ်းတရေလို့ခေါ်နေတဲ့ကျွန်တော်ရဲ့ပဇက်ကအမှန်တရားပြောပြမယ်နားထောင်လမ်းထိန်နာကဆရာဝန်ကြီးမိန်းမနှောင်းနဲ့အိမ်ယာသူသူသမီးလေးများအကျွန်တော်နဲ့မပေါင်းခိုင်ပါညညတင်းကလေးကျွန်တော်ဆိုရင်တကားဖွင့်နားဆိုင်သူအပြိုလေးငွေတို့ချင်းစားတဲ့မိကြီးကအတင်းအိတ်ခိုင်းတယ်ဒေါန်သာကြီးကခြေချော်လဲသနာရွေးပြေးပွေထူစင်မရက်ွက်တဲကနှကောင်းရှုံညာတယ်ရက်ွက်တဲမှာဒီလိုပဲရှိတဲ့ကျွန်တော်တို့ရက်ွက်တဲမှာဒီလိုပဲရက်ွက်တဲမှာဒီလိုပဲရှိတဲ့ကျွန်တော်တို့ရက်ွက်တဲမှာဒီလိုပဲတတိယဒီဦးရဲ့လူအိမ်မှာသွားစားကြတဲ့လူတရားများစာရင်တော့ရင်လူရှင်းပြင်ပြောနေကြတယ်ဆင်းရဲလွန်းတဲ့အတော်ကြီးအတူပါကြတော့လူမစီပါဖဲသွားရိုက်တဲ့လူတွေကလွယ်လို့ပေါ့ရက်ခွဲထဲမှာဒီလိုပဲရှိတဲ့ကျွန်တော်တို့ရက်ခွဲထဲမှာဒီလိုပဲရက်ွက်တဲမှာဒီလိုပဲရှိတဲ့ကျွန်တော်တို့ရက်ွက်တဲမှာဒီလိုပဲကွက်တဲကလူတွေကလမ်းတရေလို့ခေါ်နေတဲ့ကျွန်တော်ရဲ့ပဇက်ကမှန်တရားပြောပြမယ်နားထောင်လမ်းသိန်းနာကဆရာဝန်ကြီးမိန်းမနှောင်းနဲ့အိမ်ယာသူသူသမီးလေးများအားကျွန်တော်နဲ့မပေါင်းခိုင်ပါညာညာတချင်းကလေးကျွန်တော်ဆိုရင်တကားဖွင့်နားဆိုင်သူအပြိုလေးငွေတို့ချင်းစားတဲ့အမေကြီးကတင်အိတ်ခိုင်းနေရောင်သာကြီးကခြေချော်လဲသနာရွေးပြေးပွေထူစင်မရက်ွက်တဲကနှကောင်းချုံညာတယ်ရက်ွက်တဲမှာဒီလိုပဲရှိရဲ့ကျွန်တော်တို့ရက်ွက်တဲမှာဒီလိုပဲရက်ွက်တဲမှာဒီလိုပဲရှိရဲ့ကျွန်တော်တို့ရက်ွက်တဲမှာဒီလိုပဲဒီကြီးတယောက်ရဲ့လူအိမ်မှာသွားစားကြတဲ့လူတရားများစားရင်တော့ရင်လူချင်းတင်ပြောနေကြတယ်ဆင်းရဲရွံ့တဲ့အတော်ကြီးအတူပါကြတော့လူမစီပါဖဲသွားရိုက်တဲ့လူတွေကလွယ်လို့ပေါ့ရက်ွက်တဲမှာဒီလိုပဲရှိရဲ့ကျွန်တော်တို့ရက်ွက်တဲမှာဒီလိုပဲရက်ွက်တဲမှာဒီလိုပဲရှိရဲ့ကျွန်တော်တို့ရက်ွက်တဲမှာဒီလိုပဲThank you.
咕咕咕噜咔金噜妈妈妈妈噜咔不耶咕咕咕咕噜咔金噜妈妈妈妈噜咔不耶一三要噜没一三要噜没阿咕哩噜吹金哩噜妈妈妈妈噜噜噜噜噜噜阿咕哩噜吹金哩噜妈妈妈妈噜噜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 噜Tiago nga gato me Tiago nga go gato le me Jiza ni yao si yin Jiza ni yao si yin Tei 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 tiro kao ma be
ကဘာမှဘုရားစစ်ပွင့်မှာလူရာကိုတောင်းလို့ပြောရင်လူရင်သာနေသည့်ညိုရင်ပဲကျင်းသာဆုံးဆိုတဲ့ရုပ်ပုံကားချက်ကိုမြင်လို့တွေ့ဆုံးတော့စိတ်နဲ့ရေးပြသံွယ်ဝေဟင်းလေးပင်မှာရင်ကုန်လမ်းချူချူဝဲမဲ့မဆိုင်သူကိုတန်းတခြင်းဝေမျှတယ်သူရဲ့ကိုယ်ရဲ့စိတ်တို့ဆက်သွယ်မိသည်လောင်းရင်းစံနှလုံးသားလမ်းလာပြီနာပိုင်ရဲ့တသည်မင်းတွေ့ဖြစ်ပြီစေပါရဲ့မင်းစီနှလုံးသားတွေ့ရင်ကြီးဒီကဘာမှာဘုရားဖြစ်ပွင့်ကလူရာကိုတောင်းလို့ပြောရင်လူကြီးသာနှင်းသည့်ညိုနေပဲပြောတာဒီလိုနဲ့သူလေးရောက်လာအိမ်ရှင်မလည်းရံပြီးတော့မနေမြင်ဘူးပန်းလို့အိမ်မက်ကလေးများကိုပန်းစင်ဖို့ပေးလာအလွမ်းလို့အိမ်မက်ကလေးများလည်းမေရဲ့တနေ့မှာဒီလိုပဲရှာပေးလိမ့်မယ်အလိုလိုများစိတ်แทကတော့ယုံကြည်ထားအိမ်မက်ပေးတဲ့မေကိုတိုင်းလဲလမ်းလို့ဘူးတဲ့လူရဲ့ဆိုတော့အတဲခွဲရင်းမြဲရတာမေတိထားမုန်းပြေးသွားလို့ကြံရွယ်ရင်လဲပတ်သွားရဲ့ကျူရင်တံပေးပါအဲ့တဲ့ဆိုလေးတိုင်းပေါ်ခွာအချိန်တန်ပြန်ရမှာအိမ်ရှင်မရင်လေးမြည်ရဲ့အချိန်ချင်းတော့ဖွင့်မတောင်းမဲနဲ့ပြန်မဆိုးပန်းမက်ကလေးများကိုပန်းစင်ဖို့ပေးလာအလွမ်းလို့အိမ်မက်ကလေးများလေမိရဲ့တနေ့မှာဒီလိုပဲရှာပေးလိမ့်မယ်အလိုလိုများစိတ်ထဲကတော့ယုံကြည်ထားအိမ်မက်ပေးတဲ့မိကိုရိုက်လဲလမ်းလို့ဘူးတဲ့လူရဲ့ဆိုတော့
ကလေးများပြန်ထွက်သွားတော့အကိုင်းများဆက်ဆက်ကလှူရှားကကြံငယ်ဘူးသည်ယုတ်တရက်လေးညာနှုတ်မဆက်ခွဲခွာသွားတော့ရှင်နာမှုဝေဒနာရင်မာတူချင်ရာအဖြစ်လွမ်းခြင်းအသင့်နဲ့ဆွန့်ခြင်းရခဲ့သည်နေမီကိုရွှေကြည့်ခြင်းကအမုန်းတရားနေကြီးဟဲ့၍နှလုံးသားရေကြီးငတ်ခဲ့သည်သူကိုသူကအမှုရနဲ့ယူရယုံကြည်မိမိဆိုလာမှတစ္ဆာပန်းချေမြစ်တာလမ်းမခွဲလို့သည်အသေးကိုရွက်တိုက်အမြဲလိုက်လို့မောင်ချောင်းမြည်ကိုမြစ်တာလောင်းရေရောက်ကလွတ်မြောက်အောင်ဝင်ပြေးနိုင်မဲမသိင်သည်ရာဂါကြီးဖြစ်နေတော့ကျွန်တော်တို့နှစ်ယောက်ထိုင်နေနေစဉ်းစားမှုစောမှုကဲစောမှုမင်းနိုင်ငံနဲ့တစ်ချင်းတစ်ပုတ်လောက်ရာဂါကြီးပြန်နေအကြောင်းကိုချင်းကောင်းတယ်လို့စဉ်းစားမိတယ်ကျွန်တော်တို့နှစ်ယောက်ပေါင်းပြီးတစ်ချင်းလေးတစ်ပုတ်ဖြစ်လာတယ်ခင်ဗျအဲ့တစ်ချင်းလေးရဲ့နာမည်ကသားပြန်ပွဲလို့မည်ပေးထားပါတယ်နားဆင်ကြည့်ကြပါမောမပြန်ကားရပြင်းပြင်းမောင်းလို့လားညာပဲညာပဲကြားကပင်ပွဲအလံကန်ကူမရှိပါတိုင်းစုပေးပြီးမှပြည်သူလုံးဝလုံးဝလုံးဝမလိုဘူးအေးရုပ်ရှင်တွေကကပင်ပွဲဟာဒီရောက်လာဘေးကိုဘေးကိုထဲကြပါကပင်ပွဲကပင်ပွဲကပင်ပွဲဒီကူမစားပြီကပင်ပွဲကပင်ပွဲကပင်ပွဲဒီကူမစားပြီခံကြအောင်ကြတဲ့ကောင်စုတ်သားပြန်ပြီးနောက်ကိုတောက်ထောက်ပြီးတော့လိုက်တဲ့နောက်ကဒီပါစံများရဲ့တချို့တော့ပြားတရားကန်ဆိုင်တလို့လားမျက်စင်းမျက်စင်းမျက်စင်းမိထားရုပ်ရှင်တွေကကပင်ပွဲဟာဒီရောက်လာဒီကိုဒီကိုထဲကြပါကပင်ပွဲကပင်ပွဲ